ဘယ်ကိုလောက်တာကိုရင်ကောဆလာလာဟုတ်ကဲ့ကျွန်တော်တို့ဘူးထန်ဆပြီးတော့တက်ကြီးရွယ်အိုတွေဟင်းချရင်ဘယ်လိုချက်လဲတင်ဆက်ပေးမှာဖြစ်ပါတယ်တက်ကြီးရဲ့ဟိုဘလို့ချက်ကျွေးရလဲပြောစမ်းပါကဲထမင်းစားလိုက်လေးလွှင့်ကြည့်မယ်ထမင်းစားလိုက်တွေကစူစူကဗာလဲရက်30ပဲထားမယ်ရက်30နေ live တွေဖြတ်မယ်ဆိုလို့ဟိုတော့မနဲ့ခုံးပြပါအမို့ချစ်ထားပတ်နဲ့ယူလာခဲ့ဟောလာရိုက်ဆိုတော့တဲ့ channel ရှင်းလာတော့အကုန်လုံးကဒီရောက်လာဖြစ်မယ်ငါ့ကြည့်နေတယ်မနော်ဘယ်ကိုလောက်တာကိုရင်ကောရင်ကောင်အဲ့ open နေဘယ်လိုလုပ်ကျွတ်တုံကြီးလေးပြီးမယ်ဒါပြီးထက်မဲ့ပစံလေးကိုင်လားဟောဒီထဲမှာဟင်းရောက်လာအဲ့ဟင်းရောက်စောစီပြောတယ်ကွာငါတို့ငါပူညီရစားမယ်ဆိုရင်ဟုတ်တယ်မလားဒါပေါ့ကဲကျွန်တော်တို့ all လေးကိုအပူပေးတယ်ဗျာပူလားကိုင်ကြည့်ပါလားဘာလို့ကိုင်ကြည့်ရမှာအိုးဘူးလေးကိုစီလေးထည့်မယ်အရွက်ကြော်လေးစီရမ်းများမထည့်ဘူးစီလေးပတ်တက်တက်တက်လို့လေးထည့်ရရပါအရင်တိုင်းမထည့်နဲ့နော်ကျွတ်ကျွတ်လေးပဲကျွတ်တုံကြီးလေးထည့်ပါမယ်ကျွတ်တုံကြီးလေးကိုနည်းနည်းမှုမှုလေးချက်မှာဖြစ်တဲ့အတွက်ကြောင့်မို့လို့နည်းနည်းလေးထွက်ကြပါကျွတ်တုံကြီးလေးထည့်မယ်နော်ပြီးရင်တဲလေးမှာဝတ်အသေးလေးကိုတေချာရေနဲ့စားလေးတေချာသေးထားတယ်နော်အသေးဆိုတော့အသေးအနက်ကိုထားတာကိုတက်တာလို့ရှိမှာဝတ်အသေးလေးကတော့ဒီမှာပါဝတ်အသေးကျွန်တော်တို့ဒါပေါ့ရေနဲ့စားနဲ့စေးရပြီတိရကြည့်ရပါရေနဲ့စားနဲ့စေးရတယ်ဟုတ်ပြီโอเคကဲကျွတ်တော်လေးနည်းနည်းမွေးလာရင်ထားပါနော်အဲ့ဒီမှာတဲလေးကျွတ်တော်မူလေးကိုတီးပြီးတော့ထည့်မယ်ဒါလေးပါခဏကြိုင်လားဒီစားကြိုင်လားကျွတ်တော်မူလေးတီးပြီးတော့ထည့်မယ်နော်ဒါလည်းကျွန်တော်တို့ကဟိုစပီးနဲ့တီးရမှာဗျာလို့တော့ဒီမှာထက်ထားတော့မှဒီမှာတီးရတာဆိုတော့လွယ်တော့မလွယ်ဒါလေးခဏကြိုင်လားဒီစားကြိုင်ရုပ်ကြတတိနဲ့နက်ကရတယ်ကျွတ်တော်မူလေးနော်ဘယ်လိုကြောင်းလဲမကြီးမသေးလေးပေါ့ကျွတ်တော်မူလေးမလေးအဲ့ကျွတ်တော်မူကတော့ကြော်စားတော့အရန်စားကောင်းတယ်ဒီလားဒီထိုင်းပါလေဒီကျွတ်တော်မူကိုတော်တော်များများစားကြတယ်ဟိုထိုင်းခင်းဆိုင်တွေပါမှာဆိုလို့ရှိရင်ဒီကျွတ်တော်မူကြော်လေးတွေ့တော့တော်များဆုံးစိုးပတ်လေးတွေ့ပါသူတိချပြဩဒီမှာဟိုရတော့နည်းနည်းဟိုစားအောင်ကြာကောအေးဟုတ်ပြီတိချကိုင်တော့ခလေးလေးကျွတ်တော်မူကများများကြော်ရတယ်ဘာလို့ဒီနေ့ဒီလေးမချက်ဘူးဒီတမျိုးလေးနဲ့စားပါဘူးအဲ့ထက်ဆောင်မလို့မယ်ဟိုလေမီးကအရင်အပြင်းမတင်တာတော့ရမ်းပြီးဆိုလို့ရှိရင်ကျွတ်တုံကြီးတွေဟိုဖြစ်ပေါ်မှာဆိုလို့ပန်တီယာဒီကောင်တော့ဝပဲရောအကုန်လုံးမလို့လိုက်နေတဲ့တော့ဝပဲလေတော့ဝပြကိုင်းရေလက်စေကောင်ကြီးတော့ကျွတ်တုံဘူးလေးရတတိချချလေးဟိုလေအစီးလိုက်လေးတတိတေချာလေးတန့်ရှင်းနေအောင်ရေလေးစီးထားပါတယ်ကျွတ်တုံကြီးလေးကတော့နည်းနည်းလေးအရောင်လေးနည်းနည်းလေးမဆိုးတော့လေးကောင်းလာပြီပေါ့နော်အဲ့ချိန်မှာဝတ်သေးလေးကောက်ထွက်ပါမယ်နော်ကဲခုဆိုရင်ဝတ်သေးလေးကိုထည့်ပြီးပါပြီဝတ်သေးလေးကိုနည်းနည်းလေးကြက်အောင်ပေါ့နော်အဓိကသူကအသေးမှာမှဝတ်ဆိုတော့အဒီကောင်မလေးဝတ်သေးနေမှာကြက်သေးတို့အမဲသေးတို့ထည့်ပြီးတော့စားလို့ရတယ်နော်ထည့်ပြီးချက်စားလို့ရတယ်ဟုတ်အမဲသေးစားအသေးမဲပြန်ချစ်တာခါမယ်သဘောပေါက်တယ်နော်ဒီရတယ်ငါပြောတာအမဲသေးစားမှာမဲသေးလားကုရှိကုမရှိတော့မစားကြည့်ပါဘူးရှိတဲ့အခါမှာစားလိုက်မဲသေးတော့စားရှိကဲဆိုတော့ဒီအသေးလေးနဲ့ရတာဝင်သွားအောင်လို့အသေးလေးကိုစသားမှုလေးထည့်မယ်လက်ကဘာဖြစ်လဲလက်နေရစသားမှုလေးထည့်တယ်တောင်းမှုလေးလည်းပြီးရင်မပါမဖြစ်အချီနိုမိုတိုလေးနဲ့ထည့်မယ်တဘူးလုံးလောင်းထည့်လိုက်ပါမကြိုက်မထည့်ကြပါနဲ့အချီနိုမိုတိုလေးကနော်ကဲဆက်ပြီးတော့ထပ်ပြီးတော့မှုပေးပါမယ်နော်ဟဲ့ပြောအာဂျီတိုမိုတိုစားလို့ယောဂဖြစ်တယ်ဆိုရှောက်ပြောနေတာဟုတ်လားအလိုကြုံမစားရင်ဘာမှမဖြစ်ဘူးအနည်းနဲ့လို့ရတယ်ဟာသူ့ရတယ်သူ့ရတယ်သူအလိုကြုံတော့ဘယ်ဟာမှအလိုကြုံစားဘာမှမဖြစ်ဘူးမင်းတို့ထမင်းစားရင်လားထမင်းအလိုကြုံစားကြည့်ပါတေသွားမှာဟောတယ်မှာထမင်းလိုကြစားသေးရလားဟာအဲ့လိုနေတခါဆက်နေတော့ငါတော့ဝယ်စားတယ်အဲ့ဒါအလိုကြုံမဟုတ်ထမင်းဥပမာထားပါတော့ငါလိုမျိုးဟို
ယောက်ျားဗလာသားဦးနေနဲ့ဆို ဗလာသား ဗလာရှိယောက်ျားဦးဆိုရင်သမင်း3 4 5ပကံစားတာဒါအလွန်ကြုံမဟုတ်ဘူး ဘယ်သူကဗလာကြီးอ่ะ ဥပမာ10ပကံ15ပကံပကံ3 4 50ဆိုရင် ဘယ်သူကဗလာကြီးอ่ะ ဒါလी ဗလာကြီးနဲ့ပေါ့ ကဲဝတ်သေးဒီပါဝတ်သေးကိုအတုံးကြီးကြီးလေးတုံးလာတယ်တုံးလာတော့မဟုတ်ပါဘူးဒါ3မီတာပါဟိုကနေပြီးတော့ဗျာမက်ခရိုကဝတ်သေး3မီတာလေးရှိရသေးလားဝတ်သေးကိုလေတိတိုက်ဝယ်ပြီးတော့လေတုံးလာကြီးဝယ်ပြီးအဲ့လိုမျိုးတုံးကြမလို့တုံးကြီးတာလို့သေးရလို့ကြီးရလို့သေးရလို့ဖြစ်မှာ အုံးတော့ကိုအဲ့လိုတခုံးတော့ပြန်မေးလိုက်ရင် तू အုံးတော့ပြန်ဖြေပေးတယ် ကြီးတယ် ဒါဘယ်ကမက်ခရိုကအဲ့လိုပြန်ဖြေရတာ ပြန်စီတယ်ကဲဟုတ်ပြီဝတ်သေးလေးကလည်းခက်အီအီလေးဖြစ်လာပြီပေါ့ခက်ကြက်ကြက်လေးဖြစ်လာပြီဆိုလို့ရှိရင်တော့ကျတော့မူလေးကိုထည့်လိုက်ပါမယ်ရှင်းကျတော့နိုင်မနဲ့လမ်းရှင်းနေပူပူဒီဘက်ကလည်းစမ်း မဆက်စလုံးနဲ့ပြောင်းထည့်လိုက် ဒီလေးနဲ့ဟုတ်တယ်လားနော် ပြည့်ပြည့်လိုက်ငါမို့ထားလိုက်လို့ရတယ် ကိုကြလား ပိုးရတယ်မို့ရတယ် အဲ့ကိုကြနေတာပြီးစလုံးလေးကြောင်းနေတာလေဒီစလုံးလေးပဲယူရတော့ဒီသားကိုလား အေးဆေးပါဘယ်တော့ကတော့ဟိုကချက်နေကြ အော် အေးလုံးမအုံးနှခံ ဝေးပြီလား အပူလောင်သွားလို့ မမွေရတယ်ဘူးအဲ့အိုးတောက်လို့လို့မ ဒီမှာကြည့်ဦး မမြင်ရဘူး ဘယ်လိုမမြင်ရဒီမှာကြည့်ပြီးတော့ကွက်ကြည့်ဆိုတော့ ကဲဒီဟာဆိုလို့ရှိရင်တို့အသေးရွက်လည်းပါတယ်ဝက်အသေးဆိုတော့အသေးကဘာသက်ပါ သူအတဲမှာကဘာတက်ခိုင်းတာခေါ်ဖို့ပေါ့ငါပြောဖို့စဉ်းစားတယ် တန်တက်လားအသေးမှာပါလား သူကအတဲမှာက liver I V L သူက love ဟော I ဆို I know L I V ဒီရပါချာတော့ ဘာကြောင့်လဲVE ER electric IBR ပါတယ်အာရှင်တာပေါ့အချစ်ပါမယ် အော်ရှ အ င်း ချစ် ion ဆိုတဲ့အချစ် ion B vitamin E electric နဲ့စစ်တဲ့နေနဲ့အာရှင်နဲ့အတဲ့ ကဲညာလေးမှာတဲတို့ဝက်တဲလေးကိုလည်းနည်းနည်းလေးပို့ပြီးတော့ကြက်လာအောင်ဒီကြတော့ဒီစိမ်းအောင်လေးရှယ်ပဲကြစိမ်းရပဲကြဒီကျွတ်တုံဘူးလေးတွေနည်းနည်းလေးပို့ပြီးနူးတီလာအောင်နည်းနည်းလေးထားပြီးသွားလို့ရှိရင်တော့ဒါအိုးပေါ်နေချပြီးတော့ခလေးပူလေးနဲ့စားလို့ရပါပြီခလေးပူလေးနဲ့စားနော် ခမင်း ရှိရပါ ခမင်းအောက်ပါထားတယ် ပြီးချပြီးတော့ဘယ်လိုဖြစ်နေတာဟိုတဲ့ကျွတ်တုံလေးကြော်လေးပါရှင်လာတာကခရီးစီထည့်ချင်လား တဲ့တဲ့တော့ဟောက်လိုက် ဟောက်ပြရမယ်ခရီးစီတွေနဲ့ထည့်မယ် ဟော နော် က်ထည့်လိုက် ထည့်နေတလွဲလို့တော့အုံးလုံးကြည့်ရမယ်နော် ဘာမှမလုပ်ဘူးသူဒီထဲထဲကတိတာဒီလိုထဲလို့မထွက်ဘူးဒီလိုလောက်ရဘာမှလည်းမလုပ် လို့ဖိတ်ဖို့ညာတော်ပြီ ဟိုမှာဟိုလိုလုံးဝကတ်နေပြီမြန်လေးပွားပြီတဲ့ခရုစီကမြန်ထဲလို့ရပါတယ်ဟာ အရင်ညံကောင်းပြီ သူများဆိုဒီတပလေးလုံးမှမထည့် ဘသူကခရီးစီအဲ့တပလေးလုံးထည့်တော်ပြီတော်ပြီဦး တဲ့ခါတဇွန်းတော်မရှိသေးဘူးစဲ တော်ပြီမောင်ဒီမှာအသေးကသူအမြင့်တွေထွက်သေးရဲ့လေအဲ့တော့အမြင့်မထွက်တဲ့ခါလေးမှာထည့်ပါတော့အသေးကအမြင့်တွေထွက်သေး ခရုစီရတာဘာရတာလဲ တို့ကြည့်လို့ရတယ်အော် ဟန်တယ်လို့ပဲ ကဲအရင်ကြီးနေတက်တုံဘူးအရင်နူးကြည့်ပြီးတော့ပြော့ဖက်သွားအောင်မထားနဲ့နော်။ဘာလို့လဲဆိုတော့စားလို့ရှိရင်ချွတ်ချွတ်တော့တောက်ရပူထားလို့ပါ။ကဲနောက်ဆိုရပါပြီရှင်။ကဲအခုရှင်ဝတ်အသေးနဲ့တက်တုံဘူးကြော်လေးရပါပြီ။ဒီတစ်မျိုးနဲ့ထွေးစားလို့ရပါတယ်။ထွေးစားလို့ရပါတယ်နော်။ဆိုတော့ဝတ်အသေးနေရာမှာအသေးစားချင်တယ်ဆိုရင်ကြက်သေးအမဲသေးစားသဖြင့်စားဆွေးရတယ်ပြီးကြတော့အသားလေးလည်းထည့်လို့ရတယ်ပြီးတော့ဟိုရင်တက်တုံဘူးကိုကြက်ဥနဲ့ပဲကြော်လဲရတယ်။ဒီတော့ဒီကဝက်အသေးလေးပပပြီးပြီးထားတာလေမခုမှတွေ့လို့ဝယ်လာတော့
ညာကြီးပဲရတယ်ဆိုဘူးကကြည့်မယ်နော်ချုပ်ခုနဆုံးလာတော့ဗျဒီကောင်ဆိုလို့ရှိရင်အားလုံးကဘယ်လောက်ပိုးလဲဆိုတော့ဟိုဟာဘူးလောက်ပဲရှိတယ်60ဘူးလောက်ပဲရှိတယ်ဘတ်60ဘူးလောက်ပဲရှိတယ်ဘတ်60အများဆုံးစီးတွေနှင်းခတ်မွေးကြိုင်နေပိုင်းနဲ့အားလုံးပေါင်းလို့ရှိရင်ဘတ်80ဘူးပေါ့နော်ဘတ်60 80ဘူးရှိတယ်အဲ့ဒါရမှာဒီဟင်းကတစ်စလုံးကြီးရတာနော်လူလေး9-6လောက်တော့ဝိုင်းဖြုတ်လို့ရတယ်ခမင်းနဲ့တော့ဒီတိုင်းထိုင်စားနေတော့မရခမင်းဒါလေးကဟိုအမီးလေးနေနဲ့လည်းစားနေကောင်းတယ်အဲ့ဒါလေအဲ့တော့ပြန်လာရှိမှာအင်းဘွေးကွာပြအောင်ကွာကြွားမယ်ကဲအဲ့ဆိုခဏလေးတော့မှာဟိုအသေးတွေအရင်ခတ်လိုက်တော့အောက်ရောက်သွားတော့ကဲဘာမှဖြစ်ပြလို့ရကဲခုဆိုလို့ရှိရင်တော့ဝါဒန်းနဲ့ကြွတ်တုံမှုကြော်လေးပါရှင်